咋的不咋来过那唱歌你你表吧你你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 我们你都没被你都安全没被开了被嘛剩下输被嘛家人他的节奏吧看你看你的吧那看你一个人对你的吧对你的同教同教片的把这不到的好啊就不能好啊就不能干了对你的干了没对干了对你的就能为什么我都扣了不了为什么他叫刚刚为什么叫干了呢不要被他的人对的那卡拉丁诺卡拉丁不会那不要被他的卡拉丁诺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 卡拉卡拉丁诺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 卡见的康路也没交高了，俺那么看我不看，康就特别看我也看不着。俺那不老了不？都在表哎，你的表七块一，你的表八股。啊？哦，顶班加的股，顶班。明个来吧，过完明个来吧，表。光看明个了吧？对麦要不拿过？对麦？那对？那么偏板嘞？哦，东对没买，东对西么啦？西几板？你过来呗？想开那么不西开那会谁管教？东对西东对。我阿娃阿娃干了暴露鬼，阿娃干了暴露，阿娃干了嘛暴露，等你这谁来管这样？对吧？米米，你叫谁啊？阿娃阿娃把滚蛋完了。这个呢，谁买嘛？新年嘛，我那就拿谁买嘛？新年嘛，阿里路有三年老鬼了，啥里啊？矿那里、盐那里、太阳能那里的，叫你们说不谁家来建的？喏，东宁西阳会建来证明，喏，我他妈五周年老板谁有暴露？我一年来明个西部也西阳，喏，东宁西阳他妈的。明个了吧，哪个的明个了吧？咋里个？咋里个？我问威嘛，你阿老家的？威嘛，我让俺舅阿那。我不，爹爹，俺舅的现在超级了，交干不累了，不管去了。奶奶，你没有关键，康健没见过，他说谁奶奶三妈回去了？现在没超级了，滚开路下都滚开了，你好。俺先没三妈说了，他现在碰上比超级，你好，给你了，我说，你那。你不老了别急的敲水了你表白过教练奶奶奶奶奶水了你拿着了那是那是要教的就不就那我不能太平嘛关心的太平了好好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 哎，东呀，确实呢，你要明了吧？那我来些的楼上边吧，我都来些的楼表些嘛，楼前边把的阿达来算，叫杨的钱钱，我都买不比得的，我那明明生生的，谁买买呀？困难买了得的不？来些楼上间的别啊，代理的代理的别间的，购买的的，我一间都没留留钱了，我这是杨的钱嘛？都原来楼表有的钱不？买的楼表在那都买那钱钱，我都买。俺们买了，咱们等你们得了，那为了买的苦得钱嘛得了。那谁要么牛贵，不要不啦？是对，是对，是对。好了，是对价的，是对。哎，你哪里的包路贵呀？你哪里的包呢？这一块也要买的。我要拿刀贴片呗，那给拿刀贴片呗，行不啦？那给拿刀不行？哦。不是宝马哦，西马贵啊，就那
ဒါကပေးစည်းလေးကိုရကျွန်တော်လည်းကြည့်ရင်ထက်တယ်မှာဗောကိုကြီးကျွန်တော်လည်းစည်းရခဏလေးစည်းလေးကိုပြောရအောင်နော်ဟုတ်ကဲ့โอเคโอเคကွာတစ်ဆယ်ဆိုင်ရောင်းပါလားတစ်ဆယ်ဘုံရင်ကျွန်တော်ရောင်းပါလားမေးလို့ကောင်းတယ်ဟာဥမာတော့မေးလို့ကောင်းတယ်ဟုတ်ကဲ့โอเคကွာကျွန်တော်ရောင်းခိုင်းတာမဟုတ်စီးခိုင်းတာလေးကိုစီးခိုင်းလိုက်ရအောင်စီးလို့မေးလို့ဟာပြီရပြီနော်โอเคโอเคတပတ်ငါးကိုတပတ်ကိုတပတ်ကျောက်ကစီးတော့စီးနဲ့လောရတာတော့လေတခါတည်းတော့လိုချင်တဲ့ဈေးတော့ဆွဲလို့မရဘူးကိုစနစ်လိုချင်စီးနဲ့ဆွဲရတယ်ကျွန်တော်အမှုဆွဲရတာပါနော်ကျွန်တော်ပွဲတော့တဲ့ကျင်တယ်ဗျာဟိုတစ်ခါနှစ်ခါမေးရမို့ပင်မန်းနေစကားမပြောကျင်ဘူးပေါ့ကုန်နေနဲ့စကားမပြောကျင်ဘူးကျွန်တော်တို့ကပြီးရင်ဟိုတော့မေးလိုက်လာဆွဲလိုက်မေးလိုက်ဖြီလိုက်ရဲ့လာဆွဲလိုက်ရဲ့ခံစားချက် feeling ကိုလည်းမကြိုက်ဘူးအလောင်းမျက်နှာငယ်တယ်တင်ငယ်တယ်ထင်တာမျိုးအဲအဲ့ဒီလိုထင်တော့ပွဲသားမလုပ်နဲ့ကျွန်တော်တို့တော့တကယ်ပါနော်ကျွန်တော်လည်းပွဲသားလုပ်လာတော့ပွဲသားဆိုတဲ့တဘောကကုန်နေကပေးပြီဆိုရင်ကြိုက်လို့ပေးတာပေါ့ကြိုက်လို့ပေးတဲ့အတွက်ကြောင့်သူ့အာယုံကျွန်တော်တို့ကအရနိုင်ဆုံးဆွဲနိုင်တဲ့ပွဲစားတာဟာပွဲတော်တာပွဲတော်တာဗောနော်ပွဲတိုက်တော်တာဗောပွဲတိုက်တော်တာမတော်တာဘာလဲกว่าလဲဆိုရင်တော့မိသားစုစီပွားရေးအဆင်ပြေချောင်လည်မှုပါกว่าပါတယ်သူတို့ရဲ့တာသမီးပါกว่าပါတယ်ဗောအကြောင်းကောင်းကောင်းထားနိုင်တာဗောပွဲတိုက်တော်ရင်ဗောနော်ကျွန်တော်အဲ့ဒီကြိုးစားတာလေးကိုရတလောက်ပွဲ50ပွဲဟို10ပွဲတဲတဲ့လူနဲ့ပွဲ30တဲတဲ့လူနဲ့မတူဘူးလေကွေသူရဲ့အကျိုးမျက်ရှင်နည်းနည်းလေးပဲအားထုတ်လိုက်ရတာလေးကွေဘာမှအားမထုတ်အောင်သူလည်းပွဲစားကိုလည်းပွဲစားမင်းလည်းမန္တလေးဝိုင်းလည်းပွဲစားငါလည်းမဟာအောင်မြင်ကျောက်ဝိုင်းနဲ့ပွဲစားဟဲ့အဲ့ဒီလိုပေါ့နော်ပွဲစားတဲ့တူပေမဲ့ဝင်ဝင်ချင်းမတူဘူးဗျဝင်ဝင်ချင်းမတူဘူးကျွန်တော်တို့ဝင်ဝင်ချင်းမတူရင်တို့ရဲ့ပျော်အတို့ရဲ့တို့ရဲ့စီပွားရေးတို့ရဲ့မိသားစုပျော်ရွှင်မှုပါမတူတော့ဘူးနော်အဲ့ဒီလိုပါမတူတော့ဘူးကွေငါကပွဲသားတော့ပါဘာလဲကြည့်ပြီးသားလေးမာကြီးဘောနီကွန်မောင်းနီဒါမာကြီးအပြုံးနေတာနှုတ်ဆက်လိုက်အောင်ကွန်မောင်းနီပါအာဘာလို့လဲဒါကြည့်ပြီးသားလေးဟိုတည်းနဲ့ဈေးပေးပြီးသားကျွန်တော်ဈေးပေးပြီးသားပါလို့ဒါလေးကနီနီပြောရအောင်ဆယ်အောင်မရတာယူလာပြရအောင်ပေးပြီးပါလေဟိုတည်းနဲ့ပေးပြီးသားလေကျွန်တော်ပေးထားတယ်ဟိုတည်းနဲ့၅တယောက်ပေးထားတာဟုတ်ပါဘူးဟေးလက်ပါလက်ပါမငါတိတ်မရအောင်နော်ငါတိတ်မရအတိတ်ကြည့်မယ်လေးမိုင်နော်အတိတ်ကြည့်မယ်အမိုင်းချဝယ်ပေးချင်ပါလေကို့အမလေးအားလုံးကြည့်မယ်နော်အားလုံးကြည့်ပါပဲ6သိန်းလောက်မေးပေးမယ်ဒါလေးလည်းကြည့်ပြီးသားရှိကိုဟုတ်ဟုတ်ကြည့်ပြီးသားလေးအကြည့်ရတယ်တော့ကြိုက်တယ်ဈေးမကြိုက်တာကိုဘယ်လောက်ခေါ်လဲလို့ပါကြိုက်ရင်လည်းပြန်စီးအောင်ဘာသာ20 20ပြန်စီးဖို့မေးတယ်ချာပြီကိုဒီကြောက်ကတော်တော်ချာပြီဟုတ်တယ်အရန်ချာပြီဟုတ်တယ်ကိုအခွန်လာတယ်တည့်ရတော့ကျွန်တော်ကြည့်လဲကြည့်ပြီးသားဈေးလည်းပေးပြီးသားမင်္ဂလာပါတော့ကိုဒီမင်္ဂလာပါခိုင်မှာကျွန်တော်တို့တော်ရည်ဟုတ်တယ်ဟုတ်တယ်ကိုကျွန်တော်တို့တော်ရည်မန်နေပါတယ်ဆိုတော့ကဖြစ်စီခြင်းတဲ့စိတ်တွေပါနော်ကိုလူမျိုးတွေကိုနိုင်ငံသားတွေဘေးရောက်နေအောင်မကြည့်ရလို့ပါနော်ဟုတ်ကဲ့ကျေးဇူးပါနောက်ကြည့်ကြည့်မယ်ကွာအာယုံနည်းနည်းလျော့သွားလို့နေနော်ကြည့်မယ်နောက်ကွေအားလုံးကြည့်ပေးမယ်ဗျကျေးဇူးပါကွေဒါလေးလည်းကြည့်ပြီးသားပဲဒါလေးလည်းကြည့်ပြီးသားဒါလေးဘယ်တော့လဲဘယ်တော့လဲကွေကြည့်ပြီးသားအကြောင်းကကြောက်ကောင်းကင်နေနေဆိုတာတဲ့ကြောက်ကောင်းကင်နေနေသူကကိုရောင်းရမှာပေါ့တဲ့မဆိုင်ဘူးလေကိုကြောက်ကောင်းကင်အောင်လူတိုင်းကဟိုလူဟာပေါ့မအေးရမွေးကလေးကကြောက်ကောင်းကင်ပြီးမွေးလာအောင်ဟုတ်တာယူတော့ပွဲတိုက်တော်မှာကြောက်ကောင်းဆိုတာလာပါလေအကိုကတိမ်းပိုင်းကြောက်ကိုတော်မှာနတ်မယောင်မတိုက်နိုင်တဲ့လူကဘယ်သူကຢာပိုင်းထောင်ပိုင်းပေးတိုက်မှာပေါ့နော်အဲ့ဒီတော့ပေါ့နော်အဲအဲ့ဒီလိုကိုကိုတို့အလောက်အတူလိုပဲကိုရတော့ကိုင်းလည်းပြောမှဆိုရင်ကုမ္ပဏီအလောက်အတူလိုပဲကိုတို့ဆောက်လို့ရအတက်ဆောက်လို့ရအကိုတို့အိမ်ဆောက်မယ်ပေါ့နော်ဝင်းကြကြမှာတိုက်တလုံးဟို6ထက်ဒါမှမဟုတ်လေအထက်30ဆောက်မယ်အထက်100ဆောက်မယ်ပေါ့နော်အဲအဲ့ဒီလိုမျိုးဆောက်တယ်ဆိုတာကတွေးတဲ့အင်ဂျင်နီယာနဲ့အဲ့လိုမရဘူးလေအင်ဂျင်နီယာနာမည်လိုတာပေါ့ကွာဟာသူကတစ်ထက်တိုက်လောက်လေးတွေဆောက်ဘူးတဲ့လူကိုအထက်100သွားဆောက်ခိုင်းရင်ခင်ဗျာဟိုကလေးတိုက်ထားနေပြုံပါတော့ငလည်းမလုတ်ခင်ပဲနဲ့မလုတ်ခဲနဲ့ပေါ့နော်အဲ့ဒီတဘောပါပဲကြောက်ကောင်းများတိုက်တာနဲ့ဟိုဆိုင်နေဆိုလို့ပါဆိုင်နေဆိုင်ရတာလဲကိုယ်တိုင်စူးစမ်းမှုနဲ့ဆိုင်ပါတယ်အဓိကတော့လေနော်ဒါလေးကကြည်ပြီးသားလေးကိုဈေးလည်းပေးပြီးသားဘလားလဲ20ကျွန်တော်20ယောက်ကြိုက်တယ်ကောင်းကောင်းပေးမယ်ကက်ကြားနေပြီဟုတ်လားရှောက်ကတော်တော်ကြားနေပြီနော်ကိုတို့ကကြောက်တရားရမ်းကြာကြရောရောင်းတဲ့ရောင်းပါလို့ဝင်တော့
ေဟုတ်ရေအလေးကဒီနေ့အတွက်ပထမအဦးဆုံးကြောက်ကလေးပါမဲကျော်မဲကျော်မီတို့ဆန်လေးကျေးဇူးပါအချို့ကိုကျိုးသားခဲ့ပါနော်ဟုတ်ရေကြည့်မယ်ကြည့်မယ်ကိုခဏလေးတော့ဒါလေးပြင်ကြည့်ပြမယ်အားလုံးကြည့်ပြပါမယ်ကိုဟုတ်ကဲ့ကြော်လေးတော့ကြိုက်တယ်ကွာနော်ကျွန်တော်ခုကိုမသိကြတာတကယ်တော့20စီးမလား20စီးမလားကွာ20နာမသိကြဟုတ်လားကိုဘယ်လောက်စီးမလဲကျွန်တော်ညာရင်35စီးမှာ35စီးမှာ20စီးချင်တယ်ကျွန်တော်ပြီးရင်လည်းမြင်တက်ပေးမယ်လေတရှိတော့ကျွန်တော်ခဏကြည့်ရဆိုတော့ခုကို20နာမသိကြဟုတ်လေကွာကျွန်တော်အာယုံလေးပြန်ပြီးတော့တက်အောင်လို့ဆွဲလိုက်အောင်ပဲအခုလက်ရှိတော့20ပဲမြင်တယ်နာနာကြည့်ရတယ်တကယ်တကယ်ကွနော်နာနာ20နာမကြည့်ခဲ့လို့တပတ်တပတ်ကိုတပတ်စီးမဆွဲလဲစီးပြီးမှလုံးရှင်တယ်ဆိုတော့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကြည့်မယ်တော့ကွကျွန်တော်တို့စီးပြန်နေကြည့်ပြီးမယ်အကုန်ကြည့်ပြီးမယ်ခဏရှာပါကိုကြောက်ပထမမြည်ဘူးနော်ကြောက်ကိုပဲကြည့်ထားကွကျေးဇူးပါကွဘယ်ရလေးရတာလားကျေးဇူးပါကွအရာရာတိုင်းကသူ့ဘက်ကိုပဲကျွန်တော်ကြည့်ပြရပါတယ်နော်သူ့အမြင်ကိုမြင်ပေါ့သူ့ဘက်ကကိုကျင်းစာတာကျွန်တော်ဘက်ကကိုကျင်းစာတာမျိုးတရားနဲ့တရားအတိလို့တွားရမှာပဲကွလုပ်ငန်းတစ်ခုပါလေနော်ခစ်တရားတိုးတက်လာပြီဆိုတော့အမြင်နေလဲကျွန်တော်ဆူရှားဖို့လိုအပ်တယ်နော်ဒါလေးဘလောက်လဲဟုတ်ပြီဟုတ်ပြီဆောအဲ့တော့ဆောပါဦးတောင်းပိုင်းကြိုက်တယ်တောင်းပိုင်းတောင်းပိုင်းကောင်းကောင်းကြိုက်တယ်ပေးကြည့်ရမလားစစ်ဆေးရမှာကွတနေ့ဒီရပိုင်းအလုံးမရှိတော့ဆေးပြီးတော့လောက်ရအောင်ကျွန်တော်မိတ်ဆွေလောပန်းနေဝိုင်းနာပါတဲ့ကိုကြီးဆေးခိုင်းအောင်တောင်းတာဘလာမဖြစ်မလဲကိုကြီးတောင်းရအောင်လေတော့ဆေးမလားโอเคဘိုင်ဘိုင်ကိုကြီးအကိုရဆော့လားဟာလိုက်ဟုတ်လားဟောလေအရင်ကဆော့ရပေါ့စီမယ်နော်โอเคဒါလေးကျေးဇူးပါဒါလေး၄တောင်းစီမယ်ကွ၄တောင်းစီမယ်မော်စီစာလေးကျမ်းမရပါကွာခုနတရားပဲနော်ညီမနားဟုတ်လားရေပုံလည်းဒီပုံလည်းကြီးတယ်ကွာဟုတ်လားဆော့မှငါရဲ့ပဲရှိတယ်ကွာရှောက်ပြောတော့ဟုတ်ကြီးကြီးတယ်ဟုတ်လားရောင်းရောင်းနေတယ်ဒီကျဲရောင်းနေတော့ပဲရောင်းနေရဟုတ်လားရောက်ကြမှာပြန်ပြေးပါမှာဒါလေးဘလောက်လဲ150ပြောတယ်နင်းနင်းပြောပါညီလေးနင်း80ခေပြောပဲတော့ရအောင်ဗျာเนาะကျွန်တော်ပြောတဲ့ခေပညာတွေကတိုးတက်လာပြီเนาะကျွန်တော်တို့အမိလိုက်မှရမှာเนาะစီးပွားရေးဈေးကွက်စီးပွားရေးလုပ်ငန်းခင်းတဲ့ညီကျွန်တော်တို့အတွေးခေါ်တွေအဲကိုကခင်းတဲ့ညီအမိလိုက်တဲ့လုပ်ငန်းမဟုတ်တော့ပါအတွေးခေါ်ပိုင်းနေအမြင်ပိုင်းနေဘဟုတုတ္တပိုင်းနေတော့အမိလိုက်ရမှာဗျာเนาะကွာ vision ကျွန်တော် app ရလဲထုတ်လိုက်ပြီเนาะကျွန်တော် vision ပါလဲ program တွေပြီเนาะ vision pro လုံးဝအလူတွေကြားမှာတစ်ကဘာလုံးဟိုဖြန့်မယ်ဆိုပြီးမှအခုတော့ကျွန်တော်ချွန်ညာတွေတက်ပါတယ်เนาะ vision pro ကလုံးဝထွက်လာရင်တော့တကယ်ဟိုဒီကျွန်တော် AI နည်းပညာနဲ့ပေါင်းပြီးမှဒါသုံးမယ်ဆိုရင်ပေါ့เนาะအခုတို့လောကကြီးကတော်တော်ကြီးကိုခေပညာတွေအရင်တိုးတက်သွားအောင်ပါเนาะဆိုင်းဘက်မရှိအောင်ကောင်းကောင်းမွန်မွန်နဲ့သုံးတက်အသုံးချဖို့တော့လိုတာပေါ့ခွာငါတယောက်ကြိုက်တယ်။ငါတယောက်လောက်ဝေးမှာငါတယောက်မနေဘူး။ရလာနော်ကျေးဇူး။ဒီတိုင်းကြည့်နေကြည့်ကြည့်ငါတယောက်ဘလောက်လဲ။တော်ပြီကညီနောက်ကြောက်။ဒါလေးကကြည့်ပြီးသားလေး။ကျေးဇူးပါ။ဘယ်ကြောက်လဲကိုယ်။ Good morning ပါကိုယ်။ Good morning ပါ။ကြည့်မယ်နော်အကြီးလေးကြည့်ပေးမယ်။ကျေးဇူးပါ။ဟုတ်ကဲ့ကြည့်မယ်ကြည့်မယ်ပေါ့။ခဏလေးကျွန်တော်စီးပြန်ပြပေးမှဖြစ်မှာဗျာနော်ဟုတ်ကဲ့ဟုတ်ကဲ့ကြည့်ပြီးမှအားလုံးကြည့်မယ်နော်တလုံးချင်းသွားရအောင်အကြီးဆိုတော့နည်းနည်းလေးအကြီးဆိုတော့နောက်ကျတာပါနော်အသေးဆိုတော့မြန်တယ်ဝါရှေ့ရနေကြည့်ကြည့်ဟုတ်လားကိုကြီးဟုတ်တယ်ဟုတ်တယ်မန္တလေးမှာလည်းရောက်နေပြီပြောနော်ဈေးတော့ကြီးတယ်ဗျအတိုင်းမဲ့လုံးဝလုံးဝလူတွေတော့ကိုခံစားချက်အတက်နဲ့နီးပြီးနီးပညာတွေအမြင့်ဆုံးနဲ့ထုတ်ထားတယ်ဆိုတော့တော်တော်တော့မိုက်နေကိုနော်ဘာလဲဘလားလဲဒီနေ့ပြောမှာဒီနေ့ကကျမကြောက်တယ်ဟောအမကြောက်ကျမဆိုင်ရင်ဒီခါလေးရောင်းရအောင်20ယောက်ကြိုက်တယ်မကောင်းကောင်းပြေးမယ်20ယောက်အင်းတော့မဘလာမဖြစ်မှလဲမယား
ခဏလေးနော်ကျွန်တော်ရေလေးတစ်ချက်ဆွတ်ပြီးတော့ကြည့်ကြည့်မယ်နော်ခဏလေးက4000မှာခုန3သိန်းစီးတဲ့တရားပါဘယ်လားကျေးဇူးပါဟုတ်ကဲ့ပြပါပြပါနော်ချက်ကောင်းလေးတွေပြပါဗျာကဲကဲကြဲတယ်မစီးပြီးတော့စဉ်းစားပါဆွဲတင်ဆွဲပါမလည်းမဝေးရင်ပြောတာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ okay okay ဟာစေးရအောင်လိုက်တိုက်ရမှာရမှာကျောက်ကစီးပြီးမှဆွဲတဖက်လေးပါတောက်အေးလေးပါတောက်အဲ့ဒီတော့ငါတို့ဆွဲရတယ်ဟာ30 30တော့မမီဘူးကြာ20အပေါ်လည်းမြင်တယ်ဟမ်နဆာရှိကအစားပေးမှာစီးပြီးမှလုပ်ငန်းလုပ်စီးပြီးမှစီးပြီးမှအာယုံလေးနဲ့နဆာစီးမလားနဆာကျေးဇူးပါနော်ဟုတ်ကဲ့ဟုတ်ကဲ့ကြည့်မယ်နော်ပြချက်ပါလားပြချက်တော့မပါဘူးနော်ဘယ်သူကလဲပြချက်ပါလားမပါဘူးနော်ရှင်မဆေးပဲမိုင်ဘလားမဘလားလဲ50ဟိုပြချက်မပါတော့50ခေါ်တယ်ဟလားရှင်မဆေးကြီးရောကျေးဇူးခဏလေးခဏလေးနော်မြန်လာဒါလေးကျေးဇူးပါလိုင်းမကြိုက်တာပါဟာလိုင်းမကြိုက်တာပါရှင်မစဲတယ်ရေမစဲတယ်ကျေးဇူးကျေးဇူးပါဗျလိုင်းကြိုက်တာလေးတွေကျွန်တော်တို့နော်ပြချက်မပါပဲဝင်လို့ရတဲ့ကြောင့်ကတက်တက်ရှိတယ်။အဲ့ဒါမရဘူး။ဟုတ်လားဘလားမတော့။ဟောဖြေရမှာနော်။ပြချက်မပါပဲနဲ့ခေါင်းလို့ရတဲ့ကြောင့်မျိုးစွန်တော့ဝင်လို့ရတယ်။ပြချက်လည်းမပါဘူးခေါင်းလို့ရလည်းမရဘူးသူရဲ့မျိုးတန်းနဲ့ရန်နေတာတိတ်ပြီးတော့မတင်ကြဘူးပေါ့နော်။အဲဆေးမဲ့ဆိုရင်မီးပေါက်အားဖို့ကလက်ပန်းကြောင်ဆေးလို့မှမီးပေါက်ဖတ်ဖို့မလွယ်ဘူးဆိုရင်တော့ကျွန်တော်တို့ကမဝယ်ပါဘူးနော်။ဒါလေးချေးစုပါကြည့်မယ်နော်ခွေခဏလေးပါစီးပြန်ရနေပြီးတော့ကျေးဇူးပြုပြပေးပါဒါဒီမှာနှလုံးချင်းတွားရတာကိုလို့ဟာကိုနေနော်ဟာလုံးတော့မိတ်ဆွေညီကိုတွေဘယ်ထဲကမိတ်ဆွေညီကိုတွေလဲမင်္ဂလာပါဗျာ900ကျော်တော့မိတ်ဆွေညီကိုပေါ့ဒီရင်ပြပါမှာကြည့်ရှုတဲ့ညီကိုတွေအားလုံးနော်ကတ်စတမာတွေဒါလေးပဲပါလာခွေရောက်သွားပြီဟိုလေးလိုင်းမကိုက်သေးဘူးနော်ဟောတဲ့ရောက်ကပြန်မခိုင်းရမလားမေမာလို့ပေါ့ Okay, now jump, now jump. ကျေးဇူး။ဟောကျေးဇူး။မကိုတော်ကြီးဆိုင်မှာရှိတဲ့ဆိုင်ကြီးတွေကရောက်ပေါ်လာပြီ။ကျေးဇူးပါ။ကိုတော်ကြီးကိုတော်တော်ဆိုင်။ Okay, ဒီအဲဟောပြီးရနေဝင်လိုက်တဲ့၃လေးဦးရောက်ပါပဲ။ဆိုင်ရင်ရောက်ပါမှာ။ချိုးလေးတွေကိုကွာလိုက်တာဗျာနော်။ Okay, okay ပါ။ရေချိုး။ကျေးဇူးပါ။Okay, okay, okay.
ဆွမ်းကာလာလေးပဲနော်အသားကျေပါကျေးဇူးပါဗျကျေးဇူးပါဗျကျေးဇူးပါဗျခါလေးကျေးဇူးပါခါလေးကျေးပါကျေးဇူးပါဗျကိုကြီးခါလေးကျေးဇူးပါဟာခါလေးကျေးဇူးပါဘုရားလည်းပြန်နော်ကျေးဇူးပါ။ချက်တားလေးတော့လာပါနော်။နည်းနည်းကျေးသွားတယ်။ဒါလေးကျေးဇူးပါကို။တိုင်းမကိုက်လို့ပါနော်ကို။ဟုတ်ဟုတ်။ကျေးဇူးပါဗျ။အာချီပြီးသားလေးပေါ့။ချီပြီးသားလေးနော်။ဒါလေး3000ဝင်ရတဲ့ကြောက်ကလေးပါ။တတိယဝဲလောက်ပါဟုတ်ပါကျေးဇူးပါတော့ကဲနော်ကျေးဇူးပါမနေ့က220 220ဒီလောက်ရောက်သွားပြီ230ရောက်သွားပြီ230ပွဲပွဲငါးတိတ်ပါနော်230ပွဲငါးတိတ်အားချောက်လေးရှိချောက်ကောင်းလေးတွေစောင့်ဝင်ရအောင်လေးဝေကျွန်တော်တို့ကဒီချိန်မှာချောက်လေးတွေကိုပွဲစည်းတန်းအစအတွေ့တဲ့ကိုမရုပ်ကိုဝင်ပြီးတယ်လို့မဖြစ်အောင်ကျွန်တော်တို့ဝယ်ကြရအောင်ဗျာနော်ကောင်းကောင်းလေးတွေစောင့်ပြီးတော့ဝယ်ကြရအောင်အခုလိုလဲအရန်မလောပါနဲ့နော်ချောက်မဝယ်ရရင်တော့မှဟိုလိုက်ကြည့်ရတဲ့အနေထားအားတဲ့ဝယ်ပေါ့လိုက်ဝင်ကြည့်ပေးပါကြည့်ပြီးတော့ဘဟုတုတအတွေ့အကြုံလေးတွေယူပါအေးရှင်းလေးဘယ်လိုပြမလဲတော်ပြီတစ်ခါပဲပေးမှနောက်ခါမပေးဘူးဘာပြည့်ပြည့်ပြည့်ကောကျေးဇူးဘာလဲပြောရလဲဘာလို့လဲကောတိမ်မရမလားတိမ်ပါဘာတော့ဘာတယောက်ဝဲမှာဘာလို့မဖြစ်ပါလဲဘာလို့တော့ဝဲနေမှာโอเคကျေးဇူးဘာတယောက်ဝဲမှာမလို့ပါလားကျေးဇူးပါโอเคပါကိုကြီးအမေရိကအားပေးတဲ့ကိုကြီးကျေးဇူးပါကိုကြီးနော်နိုင်ငံတတိယအားပေးတဲ့မိတ်ဆွေညီကိုကြီးကျေးဇူးပါဘာလဲဘလားလဲဒီနေ့ပြောင်းတစ်ဆယ်လောက်ပါကျေးဇူးကျေးဇူးပါဗျကျေးဇူးပါကျေးဇူးပါနော်အဲ့ကြည့်ပါလားကြည့်ပါလားသာမွေးလိုက်ညအချစ်ရအချစ်ရကျေးဇူးပါဗျကျေးဇူးပါဗျလိုင်းကြိုက်တာလေးတွေမတွေ့သေးဘူးဗျနော်လိုင်းကြိုက်တာလေးတွေ့ရင်တော့ဝယ်ကြရအောင်ချစ်ချစ်ပါလေဗျမယ်တော့ရတယ်ဗျနော်ချစ်အောင်ချစ်အောင်ဟုတ်တယ်ထောက်တယ်ညရှောတော့လေဒါလေးပလောက်လေဒီနီပလောက်ဖြစ်မှာနီနီကက်ကကာလာပေါ့နော်ကာလာကြီးနေအောင်ရမလားကောင်းကောင်းပေးမယ်ဟုတ်လားနည်းနည်းလေးတိမ်သွားလို့ဗျာတော့ရေတဲ့ရင်တော့ထောင်ကြောက်ပေါ့တပွင့်ပဲတော့တပွင့်ပဲဟုတ်ကဲ့ပေါ်ရရပါတယ်ဟောပါပါပြီ။ညချောညချောသူလည်းအားရှိသူလည်းရှိတယ်နော်။အတဆန်းပွင့်ကာလာဆန်းပွင့်အရင်ဖြစ်သွားနေတော့ပြီးပြီပေါ့။ခွေယိုးနဲ့နော်ခွေယိုးတွေပါကျတော့အရေးမဟုတ်ဘဲနဲ့ကာလာဖြစ်သွားတယ်ကောင်းတာအားဟုတ်လားအဲ့ချုံးတာပါနော်ခေါင်းတာများတယ်ခေါင်းချင်းများများနဲ့ခေါင်းတာပါနော်ခေါင်းကတော့ခေါင်းညက်စရာပဲဗျာနော်ဟောကွာပုံမှာကာလာအရေးဘက်ကိုသွားတဲ့ကာလာရှိဟုတ်တယ်မှာကဟုတ်တယ်ဟုတ်တယ်မှာအရေးကတိမ့်သွားတာအရေးတိမ့်သွားတယ်ပေါ့ပေါ်မှာရေတဲ့တယ်
လက်ရှိ300ပေးတယ်တဲ့300ဘယ်လောက်လောက်စီးမှလဲကွာ300ပေးတာမရဘူးဆိုတော့ပြီးတော့ရှင်ရှင်ကိုကျန်းစီပြီးတော့မရှိတော့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့မှားလဲပြီးတာဟုတ်ဟုတ်ဟုတ်ပြီးသေး300လောက်ဆိုပြန်စီးမယ်တဲ့နော်ချက်တော့လာတယ်ဟုတ်ကဲ့ပါဝေးကျေးဇူးပါနော်ကျော်ကောင်းလေးရောက်ပြန်ပြီး300တော့မမြင်လို့ပါ200တော့မြင်ပါလေကွာဘယ်လိုပဲလှုပ်လှုပ်200ကတော့ကောင်းကောင်းမြင်တယ်ဒါလေးဘယ်လောက်လဲကြာနီနီဘယ်လောက်ဆယ်ရောက်ရမလားမင်္ဂလာပါကိုရအဲမကိုင်းလို့ပါကျေးဇူးပါကျေးဇူးပါဗျာဆလေးဘလာလို့နီနီဘလာလို့နှစ်ရောက်ရမလားတိတ်မိုင်းရအောင်နော်ကလေးဘလာလဲအဲ့ဘောင်ကတော့မီးတောင်းနေတယ်ရှင်းနေနော်ကျောက်ကအခွန်လေးလားအေးအကာပြူလေးကြိုက်လို့ဒီနေ့ပြောပါတိတ်မရမလားကျောက်ကတော့ဒီကဒီလုံးစက်ဟာတရောင်ဟာတရောင်ပါကြီးကိုလည်းခေါင်းရပါပဲရှင်းနေကျောက်ကတေးတဲ့သေးတယ်ရှင်းနေပါတီဇာလေးလည်းပါမနားမားတရားကောင်းကောင်းပေးမယ်လေမရလားဘယ်တော့ပေးလားလို့လဲဟုတ်လားငါညီလာတယ်ဟောကိုမားတရားကက်ကက်ပေးမယ်မားတရားကက်ကက်မရဟုတ်လားခလေးဘလာလဲကို50မှတော့50နည်းနည်းကာလာပဲအရေးမဟုတ်ဘူးဆယ်ရောက်ရမလားဘုရားဟောလေးဟောအဖုံးဟောမပါဘူးလားမှတ်စမ်းလားကာလာပဲကိုရေးကြည့်မရဘူးဆက်ခွန်တော့ပေးထားရတယ်နော်ကာလာခန်းလေးလေးတွေ့လာကိုဟုတ်လားတခြားကိုရှိမှ20ပေးရတယ်ဒီအမစီမှာဆက်ခွန်ပေးတယ်အသားတန်းကောင်းပါလေနော်โอเคကျေးဇူးပါအမตาเลยอ่ะบรือวะเลยเปียบลาเลยกูตีนไม่ยามล่ะตีนไม่ลงมาตาเดียวใจเดียวกูจ่าหนาแล้วป่ะตีนออกไปก่อนกองๆไปมั้ยไปได้ชิล่ะโอเคเล็งๆไปอ๋อโอเคเจ๊ซื้อว่าเล็งๆไม่มี3ตีนใจเหรอ3ตีนต่อพี่ก่อนน้าจอดจิมั้ยเนี่ยน้าจอดจิมั้ยตาเล็บเยอะเลยบลาเลยกู150 150นี่ๆเยอะป่ะกูอ่ะนี่70เจ๊ดูว่าซื้อกว่าแล้วนะปั้นมั้ยกูอ่ะอาเยที่ไม่อยากปั้นมั้ยปั้นมั้ยเจ๊ดูว่าไปจี้ไปดิบักให้เลยจี้อ่ะเนาะเจ๊ดูว่าอะไรเจ๊ดูว่าไลน์ไม่ไกลแล้วအဲ့ကျေးဇူးပါဗျကွေတိုင်းမကြိုက်လို့ပါအဲ့လေကျေးဇူးပါဗျကျေးဇူးပါကွေကျေးဇူးပါကွေကြောက်တရားလေဗျကြောက်ကောင်းလေးတွေတော့မလွယ်ပါလားသမင်းစားကြောက်တွေများတယ်သမင်းစားကြောက်သမင်းစားကြောက်ဆိုတာကကျွန်တော်ဝယ်မယ်ဟိုတတိယဝယ်မယ်ပေါ့တတိယ3000တတိယဝယ်ပြင်ရတတိယ2000 3000
ပြန်ရအောင်ပေါ့နော်အဲ့ဒီလိုမျိုးလေးဆက်လေးပလားလဲဆက်လေးပလားလဲတိမ်မရမလားဟာတင်းရောက်ကြိုက်တာပန်းလေးခေါင်းကျင်တာကိုမျိုးတန်းရော့တယ်ငါတင်းရောက်ကြိုက်တယ်ငါတင်းရောက်ကောင်းကောင်းပေးမယ်ကောင်းကောင်းပေးမယ်ပေးသေးရှိလားโอเคညိုရလေးနည်းနည်းရောလို့ပါမရောရင်တော့10ချောက်ဖြစ်တယ်မင်္ဂလာပါကိုကြီးမင်္ဂလာပါနော်ကိုနိုင်မင်္ဂလာပါကိုတက်နိုင်ဦးမင်္ဂလာပါကျေးဇူးပါကိုဘာလဲဘာလဲဘာလဲဒီနေ့ပြောကွယ်ဒီစမ်းမလို့ရှိတယ်ဘာတဲ့အောင်ရမလားဘာတဲ့ကကကလားဘာကဘိုးကွယ်ပေးကြည့်ရမလားဟုတ်ပြီဆိုတော့တတိယဝဲတတိယဝဲလည်းသွားလို့ဘလားမဖြစ်ပါဘူးဘာတဲ့ကတော့မပြီးဘူးတတိယ၈တောင်းကွာလို့ငါတည်းဘာလဲပြောလို့ကျွန်တော်ရောင်းပေးပြီပဲပြောပါဦးဗျငနေအကအခုအမြင်ဆုံးပေးထားတာရှင်းမလားကျွန်တော်လည်းလက်ရလေးပါလေခါတော့ငနေသိရလဲလက်ရအပွင့်လိုင်းလေးမကြိုက်ဘူးညာလေးကနောက်ကြောက်ကြည့်ဘာလဲဘာလဲရှင်းစမ်းပြောတိတ်မရမလားဟုတ်တိတ်မရဘူးမရတော့နော်ကာလာပဲကျေးဇူးပါဘုရား။ကျေးဇူးပါဘုရား။ဘင်္ဂလာပါကိုယ်။ခဏလေးဝိုင်းထွက်မထွက်သေးဘူးလား။ရောင်းလေးဘူးဘိုင်းကပြီးပြီအောင်ရအောင်။ဟိုကပြန်လာဝဲထည့်။ရအောင်လား။ကန်ဒီကန်ဒီဖြတ်သားလေးတွေနောက်ထပ်လော်ရီရောမထောက်သေးဘူးလားဟုတ်ကဲ့နှလုံးပါလေးဟုတ်လားပြကြည့်လေးကိုပြကြည့်နော်ကျွန်တော်ယူခဲ့ပြီဘာလဲလိုင်းမကိုက်တာအောင်ပါလေအောင်ပါလေလာပါဗျဒီမှာရမ်းကျန်းနေနော်ဝင်ตาချဲတယ်ရှင်းရှင်းလေးပါမယ်နော်ရမ်းကျန်းနေရလိုအပ်ထပ်ပို့ပြီးတော့ကျန်းရตาချဲဆိုတာဖြစ်ပါတယ်ကိုတို့ရေရမ်းကျန်းတော့မအောင်နိုင်ဘူးလားမမေးပါနဲ့အောင်ချက်နေတာပေါ့ကွာအဲ့ဒီတော့ပါပဲနော်အောင်တဲ့ကြောက်တော်တော်များများဟိုအစာပေါင်းထောင်ရှင်မကခုံတက်သွားတဲ့ကြောက်တော်တော်များများကရမ်းလာပါတယ်နော်ကျန်းကျဲပြီးတော့အောင်လာမရှိလားဆိုတော့ရှိပါတယ်ကွယ်လိုတလောက်လိုချင်တလောက်ဘယ်လိုပြောမလဲအဲမအောင်တာပေါ့နော်ဒါလေးကခုံလေးပါလက်ရထဲလို့ရမယ်ကျွန်တော်တို့အပွင့်လိုင်းလိုက်လို့ရမယ်နှစ်သိชาดาเจ๋นะเจ๊ซื่อว่าอะไรบลาเลยบ่บ่มาดิล่ะมาอย่าเปล่านี่ๆเปล่าบ่เจ๊อ่ะเปล่าเจ๊อ่ะจ่ายเจ๊ดမင်္ဂလာပါဗျမင်္ဂလာပါမင်္ဂလာပါနာအားလုံးသောမိတ်ဆွေကိုမင်္ဂလာပါတဲ့ဝိခဝိခအောင်ကြောက်ပုံမှန်လက္ခဏာရောဒီပါနော်ကစွန်ပန်းကစွန်ပန်းလက္ခဏာတွေပါရဲ့နော်
ချာတာ6စီကိုလက်ကီးမိုင်းဆိုရင်ဒီထက်ကောင်းတယ်ကိုလက်ကီးမိုင်းဝယ်ပေးလိုက်တဲ့ကြောက်ကမှတ်မိလားမသိနော်ဒီထဲမှာရှိလားမသိဘူးဟာဒါဘုတ်ဖြစ်သွားတယ်ရှယ်ပဲအတီးတို့အတစ်တို့အဘူးတို့ရမယ်ဒါလေးဘလားပြောလဲဒီနေ့ဘလားဖြစ်ပါလဲနင်းနင်းနေရအောင်ရမလားကောင်းကောင်းပေးမယ်ဟုတ်ကြဘလားရှိတယ်ဒါလေးချိန်ပေါ့ကိုယ်ကြီးလေးချိန်ကြည့်ပါဦးနှစ်ပိတ်တာနဲ့ကျွန်တော်တို့အာနှစ်ပိတ်တာနဲ့80တာ sorry တပိတ်တာနဲ့80တာတပိတ်တာနဲ့80တာရှိပြီကျွန်တော်တို့ကဖြတ်သားတွေပါတယ်ပေါ့နည်းနည်းကြီးသွားရင်ကျွန်တော်တို့ကဈေးကိုကျွန်တော်ပိတ်တဲ့ချိန်နဲ့တွက်ရတယ်ပေါ့နော်တွက်ဖို့လိုတယ်ပေါ့နော်အာကိုငွေထုတ်လို့ကြောက်ကတော့ကျွန်တော်150 200မှန်းနဲ့ဆိုတာအနည်းဆုံးမှားထားတာပေါ့လက်ရှိအနေထားကို250 300ကိုလက်တန်းအေးအေးဆေးဆေးထွက်တယ်ဟာကြတကယ်အခုတော့အပွင့်ဝင်နေကြီးလိုက်ဗျာအပွင့်လေအာတပွင့်နေနေဟိုကွာ900ကျော်သွားနေနေရာကြီးအပွင့်ဖြစ်နေတယ်ကိုငွေထုတ်ရကြောက်ကအပွင့်ထုတ်မယ်ဆိုရင်ပေါ့နော်3ကလလောက်ထွက်တဲ့3ကလလောက်စိုက်ဆိုရင်ကျွန်တော်တပွင့်နေ900ပတ်ချာလဲပေါ့3,500အပွင့်ဖြစ်နိုင်တယ်မဖြစ်ပါလေ500နီးမှာဘာပြောနေတာလဲဘာလို့မလာလဲဆက်ကြောင်းလေးရကြောင်းစဉ်းစားနေလို့ချုပ်ကမှတ်လို့ရလားဘာမှမလုပ်ပါဘူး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 လားตอนนี้ไอ้เจ้าเล่ห์ผุบตัวเลยป่ะเนาะผุบตัวพี่ตาเล่ห์ป่ะตาเล่ห์ป่ะล่ะเนี่ยนี่นี่เปล่ามาอ้ายเสียเอายังมะล่ะเสียเอาเนาะเจ๊ซื้อมาเอาจอดตาละเลยป่ะเนาะจอดตาจอกสีก้าวเนี่ยตาเจ๊เลยตาเจ๊เลยตาเจ๊สว่าบาเลยสิดิโลမျိုးเจ๊ตาบาตาညတော့ရဲ့မိုက်တော့ခုနဝေခါဖြတ်သားဆိုရင်အသားလာတယ်ဗောနာ6စီရဒီကောင်ပို့ကောင်းတယ်ဗောအဲ့တော့အသားကျဲသွားတယ်ဗျเนาะကျေးဇူးလေးပါအသားကျဲတာကတ िश ူးအနုနဲ့တ िश ူးအကျန်းกว่าတယ်လို့မျိုးกว่าတာဗောနာအသားကျဲတဲ့အတွက်ကြောင့်ဘပူထိုးရင်လည်းအလှနဲတယ်ဗောဈေးမရနိုင်ဘူးဗောနာအဲဒီဆိုလဲဈေးရော့တယ်ဗောချိုးတဲ့အဆင့်ရောက်သွားရင်ဈေးရော့တဲ့အနေအထားကြီးဖြစ်သွားတာဗောနာအသားလေးလှမတာလည်းကျွန်တော်တို့ကဈေးကောင်းရတာပါ။ဟာလေးပလာလေ။ဒီနေ့ပြောကိုယ်။ဒီနေ့ဘာရည်ကြီးတော့ဘူး။အဲ့ဒါကြာကျွန်တော်လည်းကောင်းပြီးကောင်းတာလို့ပြီးပါသွားတယ်။ဒါကလည်းကောင်းတယ်လို့ပြောရမယ်။ဝေးလို့ပါကွယ်ကြောက်ကြိုက်တယ်ဝေးတယ်။ကျွန်တော်ကတော့ကျေကျေကလည်းလောလောဆယ်ကျွန်တော်ကဒီကောင်ဆိုရင်နားကကျွန်တော်ကတော့ဆယ်ရောက်ကြိုက်တယ်နော်ဆယ်ရောက်ဟုတ်ပါပြီဟုတ်ကဲ့ကျေးဇူးဝင်းတော့ဘုံညဟုတ်ကဲ့ဟုတ်ကဲ့ပါကျေးဇူးပါကျေးဇူးပါယူတာလေးနည်းနည်းလေးယော့သွားလားလေပြတော့ပြောလေညီမ sorry မမမဟုတ်ဘွာညီမမဟုတ်မမကျွန်တော်ရဲ့မမလားမမဘာလို့လဲ70ပြောရင်နီနီပြောနီပေးကြည့်လိုက်လို့တိမ့်မိုင်တိမ့်မိုင်တောင်းလို့တိမ့်မိုင်မရဘူးတောင်းတောင်းပေးမယ်တိမ့်မိုင်တိမ့်မိုင်မရတိမ့်မိုင်မရနော် okay ကျေးဇူးကြောက်မရထားသေးဘူးခွေရထားရင်ရောင်းပေးမယ်နော်နံပါတ်ရှိตาเล่นน้ำชีเจ็บป่ะမျိုးแรกย่อเลยกูเจ๊ดไก่เหวไปป่ะแม่ม้าเหยเนาะอะไรเปล่าล่ะเต็มมาโอเคเต็มมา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 เต็ม
လာလာအောင်ပြတော်မလို့ဈေးကောင်းပေးနေတိမ်မိုင်းကြိုက်တယ်တိမ်မိုင်းညီမရေတိမ်မိုင်းတိမ်မိုင်းဟာတရားဟေးဘယ်ရလာဘယ်တော့ပေးထားလို့လဲပေးကြည့်ရမလားဒါကန်ဆန်းကြောက်တယ်ပဲညီကန်ဆန်းရမှာခေါင်းရမှာနည်းနည်းဖြစ်ရင်စရမဖြစ်ရင်ဖြတ်ခုပါထားခဲ့မှကြောက်တယ်အားပေးမှာအားပေးမှာအားပေးမှာနတ်သေးမရလာလားโอเคကျေးဇူးชีนองจ้างနိုင်နေတော့ပိုင်ရှန်ရောင်းကျင်နေတာလိုက်ထဲမှာကြည့်နေတယ်မင်္ဂလာပါဘယ်မင်္ဂလာပိုင်ရှန်ရောင်းကျင်နေတယ်နော်ရှင်းမလားပုံစံနေနေရှင်းလို့ရမလားနော်ဒီမှာလုပ်ဆက်ပြီโอเคโอเคโอเคကျေးဇူးပါအရင်ပုံခဲနေတာဗျာမင်္ဂလာပါဘယ်မင်္ဂလာပါဟုတ်ကဲ့ပါဘယ်ကြပါလေဘွေတို့ဆိုရင်ဦးစားပေးမှာပေါ့လမ်းတာပြောလိုက်နော်ဦးစားပေးလို့ပြောလို့ကိုရှိရလို့လည်းသူပြေးမှာပေါ့ဟုတ်ကဲ့ဒီတော့လည်းကြပါတော့ကျောက်ကမရတာပါဘူးကျောက်မရသေးတာမရတာမဟုတ်မရသေးတာနော်ဆက်ချောက်ကိုအောင်ကျောက်လေးတွေအဲမြက်ကျောက်လေးတွေဖြစ်အောင်စူးစမ်းပြီးဝယ်ပေးမယ်နော်တနည်းနည်းတစ်ချင်ချင်ကျွန်တော်ရှင်းရတာကိုတို့ရောရောကြီးကြီးနဲ့ဝယ်တဲ့မိတ်ဆွေတွေချောက်အောင်စီရမယ်ဗျာချောက်အောင်စီရမယ်ချောက်အောင်စီရမယ်နော်တိမ်ပိုင်းတက်နိုင်တယ်တိမ်ပိုင်းတောင်းပိုင်းတက်နိုင်တောင်းပိုင်း10ပိုင်းတက်နိုင်တယ်လူ10ပိုင်းပေါ့ကွာကျွန်တော်အစင်အမြဲစူးစမ်းနေပါတယ်နော်မတူချင်းများစွာနဲ့စူးစမ်းနေပါတယ်မနေ့ကတည်းကဒီနေ့ထပ်မနက်ပံပေါ့နော်ဘဟုထုတ္တတွေကိုနေ့စဉ်နဲ့မြပညာအတွေ့အကြုံလေးတွေကိုကျွန်တော်ကိုယ်တိုင်လေ့လာတင်ယူပြီးမှအကိုတို့အများနဲ့လေ့လာခိုင်းနေဆိုတာအကိုတို့လေ့လာခိုင်းတာမဟုတ်ကျွန်တော်လည်းနေ့တိုင်းနေ့စဉ်နဲ့မြလေ့လာနေရတယ်ကိုယ်ကြောက်ပါလေလေ့လာနေရတယ်ခီကြီးကတိုးတက်နေတယ်တိုးတက်နေတဲ့ခီကြီးနဲ့အညီကျွန်တော်တို့ကသွားနိုင်မှရမှာပေါ့နော်ခင်းတော့ကြောက်လို့မရဘူးနော်ကိုယ်လောကကြီးမှာခင်းတော့ကြောက်ရင်တော့ခြံခဲ့မှာပဲကျေးဇူးပါ။ဟုတ်ပါဘူး။ဟာဟိုညနေ9:00။ဝါရလူနည်းနည်းဟောဖြစ်ပါလေကိုကျော်သူဟုတ်ကဲ့ဝါရလူရှိပါတယ်ကိုလူရှိပါတယ်။ဈေးကတိတ်မကောင်းတာပါလူရှိပါတယ်ကို။နာမရှိနော်ရိုးရနေနည်းနည်းရော့ပါကျေးဇူး真的吗是的是的别忙了好不容易不忙了在哪里的是的是的 OK 吧 OK 吧妈妈也知道了是的是的ကြောက်လာတိုက်တဲ့ကလေးမငငယ်လေးရှိတယ်ကျွန်တော်မောင်လေးမောင်လေးဆိုတော့ကျွန်တော်လည်းမမမမပြန်ခေါ်ပေးရတာပဲသူကအတက်က20နှစ်အလွန်ဆုံး20နှစ်လောက်ပဲရှိမှာအလွန်ဆုံးတော့အလွန်ဆုံး17နှစ်နဲ့20နှစ်ကြာမှရှိမှာသူကမောင်လေးမောင်လေးဆိုတော့ကိုကလည်းမမမမလုပ်ပေးရတာပဲကိုကြီးသူ့လောကကတော့လွယ်ဘူးနော်လူတွေနဲ့အဲလက်ရောညီထက်သာနေပေးရတာပေါ့နော်ဖြောင်းလေးဘလို့ခေါ်လဲဘယ်နှပွင့်ပါလဲအပွင့်60ဘယ်နှပွင့်ပါလဲအပွင့်60ဘလောက်မှလဲတပွင့်တပွင့်နှစ်ပုံလုံးမှလားပလင်းတေးကြိုက်တယ်ပလင်းတေး6000လုံးငါပလင်းအောင်သူပုံနဲ့ပြောတော့ကိုကလည်းပလင်းနဲ့ပြောမှာမတတ်နိုင်ဘူးနော်ငါပလင်းအောင်ကြိုက်တယ်ငါပလင်းအောင်ပေးလို့ရမယ်ဆိုရင်ကောင်းကောင်းကြည့်မယ်တပွင့်သိန်းကြည့်ပေးမယ်မရအောင်နော်ဒါအချိုးထဲမှာလဲလာတိုက်တယ်နော်တော့ဝိုင်းပိုက်တကောအာဝိုင်းပိုက်တကောလာတိုက်ဟဲ့လားလာတိုက်လားလာတိုက်ခန်းလေးတွေဝင်တိုက်လိုက်လားဆော်တော့မကြည့်တာဒါလေးတွေနော်ကိုဒါလေးတွေကဘလင်းဘလင်းလေးတွေကိုကျွန်တော်တို့အထည်လေးတွေဆင်လိုက်ရင်ကြောက်ကကောင်းကောင်းရတာဘာလို့လက်ရှိတော့ဒီမှာကြောက်အရေးသေးလာတယ်ကြောက်လေးတွေမိုက်တယ်ကိုကြောက်အစီသားလာတယ်အနာစာလေးရှင်းရင်တော့မစိုးကျွန်တော်ငါးတောင်းလုံးအောက်ရမယ်ဆိုရင်တော့တဝင်းသိန်းကောင်းကောင်းကြည့်ပြီးတော့ဈေးပေးမယ်ဆိုတော့သူကမရဘူးတဲ့ရှောက်တောင်းပေးထားရတယ်ဆိုရတဲ့နိုင်မစားပါဘူး။အခုလိုဝယ်နေတဲ့ဆွဲဒီလေးတွေ
ဆွဲဒီလေးတွေနပံလေးတွေပေါ့အပွင့်ရေ၈ပွင့်၁၀ပွင့်၁၅ပွင့်၂၀နဲ့ဒါမျိုးတော့ဒီလိုမျိုးပွင့်လေးတွေကိုလောက်တာပါเนาะဒါမျိုးပွင့်လေးလောက်ပြီးမှကျွန်တော်တို့က၄၅တန်းရဆွဲတယ်အဲ၁၄ပွင့်အပွင့်ရေပေါ့၁၄ပွင့်လို့ပြောဆိုတယ်၄၅တန်းရဆွဲတယ်အရေးတူမှုတွေရော၈သိန်း၁၀တန်းဆွဲတယ်အရန်ကောင်းရလဲ၁၂တန်း၁၅တန်းတွေဝယ်တယ်ပါเนาะဒီလိုမျိုးအရင်လေးတွေပါเนาะဒီလိုမျိုးပယ်လေးတွေကိုတပွင့်စီကောက်ဒါကကိုရဒါကခဲမှမဟုတ်ဘူးเนาะတပွင့်စီဒီမျိုးတင်ဆက်ထားပြီးတော့တပွင့်စီကောက်ပြီးတော့တပွင့်စီရပြီးမှဆုပြီးမှလောလိုက်ရမှလောလိုက်ပြန်တိုက်တာပါเนาะအလောလောလိုက်ဓမ္မကုံတွေကလောလိုက်ဝယ်ပြီးမှ short တဲ့အစင်စိန်မခါ short တဲ့ပြန်တိုက်အဲအဲ့ဒါကိုအစင်တိုင်းအစင်တိုင်းသွားတာဒါလေးကြိုက်ရရှိပါလိမ့်ကာလေးเนาะဟုတ်ဟာဒါလေးကြိုက်တယ်တော့ရှာကြည့်ပေးပါမလို့မင်းကဈေးပေးထားတယ်ဗျ။ဟုတ်ပါတယ်ဈေးပေးထား။မင်းရလဲ။ဟုတ်ပါဗျာ။မင်းက3တန်းလားမသိဘူး။ငါတက်ငါတက်အောင်မရဘူးဗျ။ကြည့်ပါဦး။ကြည့်တော့။စိတ်ဆိုးတာမဟုတ်ပါဘူး။အာရုံမရှိတာ။အာရုံကြောက်ဟာ။ကျွန်တော်အမိုးပဲဆွန့်လွတ်ပြီးတဲ့အရာတွေအားလုံးပြန်ပြီးတော့မတောင်းတတော့။ငါဟာဒီလိုမျိုး။ဟုတ်ပါဗျာ啊老鬼也没个喇叭啊我就逼来了多点给你给他搬进去吗不要你哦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 说的啥我呢不知道多少的嗯啊你不要嘞我那边比较有အဲ့ကိုလည်းပြေးလာတယ်မိုက်တယ်ကျော်လေးနည်းနည်းလေးကျဲသွားတယ်ဗျာတော့ကဟိုအညိလေးဟိုဟာပေါ့ကျွန်တော်တို့ကျဲသွားလို့မကျဲရင်တော့ယာကြောက်ဖြစ်တယ်ဒါလေးကတော့ဒိုးဆန်ဒိုးဆန်ကိုလောက်ကထွက်လာတဲ့ဒိုးဆန်ခေါ်တာပေါ့နော်ကျွန်တော်တို့ဟောဝိုင်းလဲခေါ်ပါတယ်မြို့မြို့ခေါ်ပါတယ်တော့တချို့ကကျွန်တော်မြို့မြို့ခေါ်ပါတယ်ဒါလေးကိုကျွန်တော်ကနည်းနည်းပုံမလေးတစ်ပါးလက်ထားတယ်ပေါ့ကျောင်းလာတယ်ကိုကျောင်းလာတယ်နော်ແລະກະຊົມມັນລີ້ເຈົ້າເຈົ້າໃຈໄດ້ວ່າ90ເຕີ້ເຊີດບໍ່ມີເນາະສັດລະນີ້ປ략ຢູ່ເອຫໍເຈົ້າຕາລີ້ປລောက်ເລ95ພີ95ພີໂອ້ມາເລ95ພີເຈົ້າໃຈໄດ້ເຈົ້າໃຈໄດ້ປລောက်ປລောက်ຊິມາເລ50ກົມມາອຸ້ນທະມາໄປຫຍາວ່າອຸ້ນທະມາໄປດາໂອ້50ກົມມາ50ກົມມາເຊີບໍ່ຜິດດໍຈောက်ລີ້ລະເນາະชวยนี่น่ะกุบิยอเลยไปมาซวยท่าอย่าช้อเนี่ยตะนายมาซะตะนายมาตีเหรอดูอ่ะตีเหรอน่ะล่ะป่ะล่ะเออจริงดิเว้ยถ้าช้อเนี่ยมาบ่ได้อยู่ถ้าอัจฉะขอได้ยินเดี๋ยวเอาจิ๋มจิ๋มก่อนนะจิ๋มเอาล่ะถ้าเล่ไม่เอาเต็มๆมาๆเลยอย่าไม่เอาถ้าเล่เจ๊ซะจิ๋มไปกูจิ๋มนะเจ๊ซะကုလိုပြောအချက်လေးတွေအတက်လေးတွေတကယ်ကိုလှလှကြီးကြီးတတ်တော့မန်နာရေခဲတာအဲအဲ့ဒီလိုဒါလေးရေခဲတာပိုလီတားလေးတွေလာပြပေးပါကောင်းကောင်းပေးဝယ်မယ်နော်လက်ရည်လေးတွေရရနော်အချက်အတက်လက်ရည်ကိုမရဘူးခုံလေးကောင်းရင်ရတယ်ဒါလေးကျေးဇူးပါမင်္ဂလာပါခွေကြောက်တော့မရသေးဘူးရရင်တော့ရောင်းချင်ပါလေနော်ကြောက်တော့မရသေးပါဘူးကျေးဇူးပါကိုကျေးဇူးပါဗျကျေးဇူးပါကာလာတိန်နေဗျနော်ကာလာတိန်တဲ့ဆိုတော့ကထိုးမှစိမ့်တာပေါ့နော်မထိုးရင်ကာလာမဲနေတာပေါ့အပွင့်ထောက်လည်းမဲမဲပဲထွက်ကျေးဇူးကာလာလေးနည်းနည်းလေးရာကြောက်ထောင်ကြောက်ကျွန်တော်ကာလာကိုကြည့်တဲ့နေရာမှာဆရာကြဖို့လို့တယ်ကိုကြောက်ဝယ်လိုက်တဲ့ကြောက်ကတတိဆုံးတော့ခဲကြီးကတကယ်တော့အေးအတဲ့ရင်တင်းတထောင်ပေးရမယ်ကြောက်ကကာလာနည်းနည်းလေးတင်းသွားတယ်တရာလောက်နဲ့ဝယ်လို့ရတယ်ဒါအောင်မကွာတင်းတထောင်ဟာအရင်ဝယ်ဘူးတဲ့အာယုံနဲ့တင်း600တွေ900တွေ800တွေမှာအရတော်တွေဟာဆိုပြီးဝယ်လိုက်ရင်တော့ဘာမှမကောက်တန်ငါးစင်မှမောက်မှာတော့ဝယ်နော်က
เจ้าสาวก็แต่เช้าเลยได้ด้วยคือจันทร์เราหูเจ้าจีด่าก็เมียเมียสันสันนั่งจีด่าเนาะแต่ก็จันทร์เราเนี่ยจวนเจมูนี่ได้ลูกไก่ลาเร่เนี่ยนั่นว่าบอกตัดแต่งจ้าลาเร่เนี่ยเวียูเวลาเร่ตัดแต่งโอพี่ลาเร่ตัดแต่งโอพี่พี่ดีโอกงลงจันทร์เราเลี้ยงมูเอาก้าวหนูละเมียเมียสันสันจันทร์เราจีไหนละกงลงจะแก่จีไหมส่วนเองดีเจ้าเลี้ยดีมาเมียลูกมาก้าวหนูส่วนแม่ยาวเนี่ยเราจีอะไรเนาะแม่ไม่รู้เนี่ยแต่ช่วงแม่ไม่รู้ไก่เนี่ยแม่ไม่รู้เนี่ยจีแต่ช่วงเมียนามาเมียมาลูกอยู่อุทุปงเนี่ยมันไม่รู้เนี่ยจี้จ่าเลยว่าเจ้าตัวไม้ตัวตัวมีมาตรงจ่าที่ยันเลยเนี่ยสาจี้อะไรกูเนาะกูรู้เตี้ยวเจ้าใหญ่ท่านเนี่ยเตี้ยวสักการะการสีเนาะไอ้อาการเนี่ยมาส่วนกูรู้อดีตเขาไม่จี้กูเนี่ยกูจี้จี้บ้างยันเลยเนี่ยสาจันทร์ว่าเนี่ยสันนั้นเนี่ยจี้อะไรวะเนาะแต่แกเนี่ยที่สิยันไหนมาเลยเจ้าตัวลงเวบุเจ้าตัวลงข้าวบุเจ้าตัวลงอ่างบุบ้าเจ้าที่เวียอะไรบ้าเจ้าไม่เวียอะไรบ้านะตอนนี้เป็นอะไรนี่นี่เป็นอะไรเว้ยนี่นี่นี่ก็คุณมีอะไรดีดีจะเอาใจเด้อจะเอาเราไปทานเลยไม่อยากนะโอเคเจสุจะได้มีได้ได้เล่นเล่นช่วยหรือเปล่าเจสุครับยันละที่เชียงใหม่ร้านที่ที่เชียงใหม่นั่นเองว่าชาบีอ่ะตอนนั้นเองไม่ใช่เจ้าหน้าที่พี่นายเหรอใช่เลยหน้าที่เว็บพี่ยังเหรอเนี่ยเอาเลยโอ้ยพี่นายจิมะตอนนี้ไม่เอาไปนะเนี่ยนี่ตู้พี่เล็กตัวพี่เชื่อว่าไปเลยไปเลยยังไงอยู่ชาวนายยาวหน่อยไปเจ้าก็การซื้อลูกก้อนในสิบกว่าผมกูรู้ยาวมากมูมูไม่ได้ยันเนาะเชื่อว่าที่พี่ได้เลยที่พี่ได้กันตัวเป็นอะไรตู้พี่เล็กแจ้งยาวมาเว้ยไม่แจ้งเชื่อว่าป่ะอามันอาบานเลยเนาะจะยาวเว้ยซีไว้เราดับเพื่อจะจะอ่านอารมณ์ยาวเนาะซีไว้เราจะเนี่ยมาจะโน้อ่านอารมณ์ยาวมาเก้าเว้ยอ่านไหนข้าป่าเลยสุดละอ่านไหนเอ็งบังเว้ยเอ็งบังอะไรสุดละอันนี้เลยสกปรกนี่เราชีพุ่ยเดียบบ่เชื่อว่าเว้ยทีนี้คุ้มไม่ยาวลีดเอาเลยไม่ยาวตรงนึงเลยไม่ยาวพลังมาพี่มาเลยพลังมาพี่มาเลยตั้งแต่นี้มาได้ยังอ๋อพี่ได้เหรอต่อไว้นายเจ้าหน้าที่เจ้าอยู่ด้านกลางเลยเชื่อด้วยเปลี่ยนเยอะเลยฮะเลยเปลี่ยนมาละมาด้านเลยตอนนี้จีบีด้านเลยเว้ยอะไรมาแล้วเนี่ยขนาดจีอ่ะนี่ได้มาจีอ่ะหรือไม่ชิวจีอ่ะโอเคป่ะเนี่ยตอนนี้ได้จีบีได้จีบีได้ฮะไม่ใช่ใครไม่อยากวะล่ะไม่อยากไม่อยากเชื่อป่ะอันนู้นไม่อยากไม่อยากเลยอันนู้นไม่อยากเนาะย้อนไปเลยไม่ใช่เดี๋ยวเราไม่เดี๋ยวเราไม่ถ้าบอกงั้นจีเดี๋ยวบอกทำด้วยอะไรทำอะไรกูต้องอยากเบี้ยวเลยนี่เบี้ยวกูนี่นี่ชาวยามาละเซไปนี่นี่ต้องยังไงนะไม่ต้องชอบนี่นี่เซไปยามาละเซไปยาวนะกูเซมกูเซสายมาอาศัยสายตอนนี้ไม่รู้อะไรละเอาล่ะเลยอันนี้ง่ายอ่ะนี่นี่เบี้ยวนี่เลยกูเบี้ยวที่ไหนบ้างกูเซไปยาวนะโอเคเจ๊ดูบ่าเซไปไม่เอาเป็ดอ่ะเป็ดอ่ะยังไงมาเบอร์ไหนจ้ะยี่ใบอยู่สีกองเลยโอเคกูเอาเมียดูมิงกลาบ้างกูถ้าเอามิงกลาบ้างอารมณ์เราไม่สุขนี่กูเรียกมิงกลาบ้างไปเจอสุบ้างกูได้ไงอาบีบ้างไหมไปเล่นเปล่าเลยเนี่ยจ้วยนี่นี่เปล่ากูเจ้าก็จีบีได้จีบีได้มาเดี๋ยวเอาใจเดี๋ยวเว้ยมาเว้ยมาเอาเดี๋ยวเสียไปบีได้จีบีได้หมดเลยไปเล่นเปล่าเลยเป็นกะลาบาไปเปล่าเลยมาอย่ามาเลยเต็งไงอ่ะนี่นี่เปล่าป่ะพี่แค
န်းဒီခန်းဒီပဲနော်ခန်းဒီကလာရယ်နော်ခန်းဒီတို့ဝေခါတို့ကရှင်ပေါ်တယ်ရှင်ကလာပါဝင်ကြည့်မယ်ခဏလေးပါနော်ရှုပ်ပဲနော်ရှုပ်ပဲဝါလူတတာနေရှင်ဖြစ်သွားတာအပေါ်မှာရှင်ရန်ကိုမြင်တက်ဖို့လိုတာတို့ရင်တော့ရှင်ကလာမပေါ့ဘူးပေါ့ရှင်ရန်လေးတွေတွေ့လားကိုယ်လေအကိုလေအခွန်ကြည့်ပါနော်ဒီအခွန်ကြည့်ပါဒီရမ်းကိုကြည့်ပါဒီအခွန်ကြည့်ပါတွဲထဲမှာဘာကြောင့်ကြောက်သားကောင်းသွားပြီးရွှေရှံကလာဝင်သွားတာလဲတလာပြင်းနဲ့တွဲနဲ့တခြားစီပဲတော့နော်ဒီနေ့ပြောရအောင်လေကြိုက်တယ်ကြောက်ကြိုက်တယ်ဒီနေ့ပြောတရားပေါ်လာမှာပါလေခိရပါပါလို့နော်ကြောက်မရှင်းလို့ရှင်းတော့နေရာလဲကြိုက်တယ်ဒီသားနေရာဟိုရအောင်ကြိုက်တယ်ရအောင်ကောင်းကောင်းပေးမယ်ရှက်လိုင်းတွဲရအောင်နော်ဒီဟာလေးကခိခေါ်တယ်နော်အဲကြောက်ရဲ့ကြောက်ယောဂတစ်မျိုးပေါ့ကျွန်တော်တို့အဲတခြားအစားတောက်နဲ့ပြောမှဆိုမှုတဘောမျိုးပေါ့နော်ကြောက်မှုပေါ့မှုဝင်တာပေါ့ကွာနော်ခိခေါ်တာပေါ့ကြောက်ရဲ့တဘောအခေါ်ကခိခေါ်ပါလေဒီအဖြူတွေနော်ဒီမှာကြောက်ယောဂတဘောယောဂတစ်မျိုးဝင်တာပေါ့နော်ကြောက်လှုပ်ချက်ကြံတယ်ဗျမိုက်တယ်အကြီးပဲတရားအောင်ကောင်းကောင်းချိုက်တယ်ကောင်းကောင်းကက်ကက်ဒီနီးကက်ကက်ဘယ်လောက်မှခင်ပါလဲတရားပေါ်မှာပေးစေရှိလို့လားဘယ်လောက်ပေးထားလဲ200နီးနီး200နီးနီးပေးရတရားပေါ်ရင်စီးမှာဟာလားဟာ200နီးနီးပေးထားတော့တရားပေါ်ရင်စီးမှာလေတော့ဝင်မိวะစီးမလား80စီးရင်တက်ပေးမှာပေါ့မရဘူးတရားမပွင့်တော့မစီးဘူးတရားဘယ်လောက်ပေါ်မလဲ100နေရနီးနီးမှပြန်ဖြစ်သွားပြန်ဟုတ်ပြီ100နီးနီးမှ80တရားကြိုက်ပါလေနော်ဝေလို့ရပါတယ်80တရားโอเคကျေးဇူးပါဗျအလုံးကြီးပဲအလုံးကြီးရပါကာလာဆိုတယ်တော်တော်လေးလာလို့ပါနော်အလုံးမကြီးတော့ဒီအညိတွေနဲ့ဖြစ်တဲ့ကြောင့်ဒီလောက်ပေးလို့မရအောင်ပါဗျာအလုံးကြီးရအလုံးတိုင်းတော်တော်ကြီးတယ်တော့ပတိပဲထုတ်ဗျာအနည်းဆုံးပတိတကုံမကောက်ရအေးစင်နော်ကျွန်တော်တို့73ဆိုက်နှစ်ကုံလောက်ကတော့တော်တော်ကောင်းကောင်းထုတ်လို့ရတယ်ပတိတကုံကိုကျွန်တော်တို့မှန်းမယ်ဆိုရင်10ကြီးတရားမှန်းလို့ရတယ်အကိုမနဲ့ကိုထုတ်လိုက်တဲ့ဈေးပေါ့ဒါပတိတမားဆိုရင်ပတိမန်းပဲဘဘူးတမားဆိုရင်တော့ဘဘူးတွက်မှာဗောနော်ဘဘူးကတော့တိတ်မရှင်းတဲ့အတွက်ကြောင့်အာတော်တော်လေးရှုခင်းနေလဲရပါဗောတော်တော်လေးကောင်းပြီးမှစဉ်းစားတတ်တဲ့အတွေးကိုရှိမှကျွန်တော်တို့ထုလို့ရမှာโอเคမရဘူး350မရအောင်ဘလောက်မှဖြစ်မှလဲညီကဒီကူက150ပေးလာလို့ဟိုက်ဒါလေးဖြန်ဖြေအောင်ကြည့်အောင်ဒါလေးကရနော်ဒါလေးရတယ်ဒါလေးဖြေအောင်ကြည့်ပါနော်ဒါလေးနေရောက်ပြီးအောင်နှစ်သိန်းတန်လေးတစ်လုံးရတယ်ပေါ့ကန်ဆန်းကြောက်လေးပါနှစ်သိန်းတန်လေးမနေ့ကနည်းနည်းကြောက်မရလို့အားပေးကြောက်ဝယ်ထားတဲ့ကြောက်ကလေးပါကြောက်လေးတော့လာတယ်နော်နှစ်သိန်းတန်လေးကဒါလေးပါနော်ကျေးဇူးပါတပ်ပြောလဲဗျအနေဘယ်လောက်လဲအတည်ရေဒါကလည်းစီးမယ်တကယ်မလားဟုတ်ပြောပါဘယ်လောက်50လောက်စီးမယ်နာဆယ်အောင်ကြိုက်တယ်အနေနဲ့မရှိဟောကျေးဇူးပါအနေနော်ကျေးဇူးပါပရိလမှာဝေပရိလမှာကိုကလှုပ်ချက်ရှင်းရမှာပါနော်ကိုကကြောက်တမဆိုတာရာထောင်မြင်ရာဆော့လေအချို့ကြောက်တယ်ဆိုထောင်မြင်ရာဆော့တချို့ဆိုတောင်းမြင်ရာဆော့အဲ့လိုရှိရနော်အဲ့ဒီလိုခေါင်းရတယ်ကွ။ကျောက်ကဟိုတလုံးကအကူတယောက်ကိုကျွန်တော်ပြောတယ်လို့ပေါ့။ကျောက်လေး3 4 5 3 4 50တိန်းတန်လောက်လေးတလုံးခေါင်းပြီးမအောင်တော့လောကကြီးကပိုင်းပြတ်တယ်လို့မျိုးဟုတ်လား။တတိယကပိုင်းစစ်ဖြစ်တယ်လို့မျိုးခံစားနိုင်မဲ့အကူတွေကတော့ကျောက်လောကနဲ့ဝင်လို့မရဘူးနော်။ကျောက်ဆိုတဲ့တဘောကအဖြစ်ပြက်တွေရှိတယ်။ပြီးတော့အကူတို့လေ့လာပါ။တင်ယူမှုကောင်းလေလေ့လာမှုကောင်းလေကျောက်လုံးငယ်အောင်မြင်ပါလိမ့်မယ်နော်။ကျောက်စိမ့်ကညမကျောက်စိမ့်တော်ကွ။ညမနိုင်ငံအဓိကထွက်တာနော်။